အကျဉ်းကောင်းတဲ့ကျွမ်းကျင်မှုတွေ့ကြုံပညာရက်တွေဆိုရင်အမြင့်ဆုံးအပိုင်းကိုရောက်လာဖို့အတွက်ကျွန်တော်ဖြတ်သန်းရမယ့်အဆင့်၄ဆင့်ဆိုတာရှိတယ်နော်ဒါ four stages အဲ့တော့ဒီအဆင့်လေးကိုကျွန်တော်တို့ကြည့်ကြည့်အောင်ပထမဦးဆုံးအဆင့်ကဒါကတခုခုသင်ယူမယ်တခုခုလေ့လာမယ်သို့မဟုတ်အကျဉ်းကောင်းတစ်ခုမွေးမြူတော့မယ်ဆိုတဲ့အခါမှာပထမဦးဆုံးဒီ we don't know that we don't know ဆိုတာဒါလုံးဝမသိတဲ့အဆင့်လို့ခေါ်တယ်နော်ကိုမသိတဲ့အရာကိုကိုမသိဘူးဆိုတာဒီကိုမသိသေးတာတော့မသိတဲ့အဆင့်ဒါ we don't know that we don't know ကိုမသိတာတော့မသိဘူးငါမသိပါလားဆိုတာတော့မသိတဲ့အခြေအနေမျိုးဖြစ်ပူကြလေအော်ငါဒါမသိသေးပါလားသိတင်ပါလားဆိုတာတော့မသိတဲ့အဆင့်အဲ we don't know we don't know ဆိုတဲ့အဆင့်ကိုအဲ့တော့အဲ့ဒီအပိုင်းမှာ unconsciously incompetent unconscious မသိဘူး incompetent ကျွမ်းလည်းမကျွမ်းခြင်းဘူးမသိစိတ်ထဲမှာလည်းဘာမှမရှိဘူးပလာကြီးပဲတူလောင်တာလည်းမရှိဘူး incompetent ကျွမ်းကျင်တာလည်းမရှိဘူးဆိုလိုချင်တာလည်းမသိဘူးမကျွမ်းဘူးပေါ့သိလားဆိုလည်းမသိဘူးကျွမ်းကျင်လားဆိုလည်းမကျွမ်းကျင်ဘူးဘာသိလဲဆိုလည်းဘာမှမသိတယ်ဆိုတဲ့အစင်းနဲ့အဲ့ဒီအစင်းကနေကျွန်တော်တို့စမယ်နော်ဒါဒီ stage 1လို့ခေါ်တယ်ဘာမှမသိသေးတဲ့မကျွမ်းကျင်သေးတဲ့မလုပ်တတ်သေးတဲ့ဘာမှယဉ်ထဲမှာစိတ်ထဲမှာဘာမှမရှိတဲ့အစင်းအဲ့ဒီအစင်းကနေကျွန်တော်တို့နောက်တစ်ဆင့်သွားလိုက်တဲ့အခါမှာညာလေးပထမညာတစ်ချောင်းပေါ့နော်အဲ့ညာလေးတွေကိုမှတ်ထားမယ်ပူပြောင်းတဲ့အဆက်ကြားလို့အဲ့ဒီအဆက်ကနေဒီဘက်ကို conscious and conscious ဆိုရယ်မသိတဲ့အပိုင်း conscious ဆိုရယ်သိတဲ့အပိုင်းကိုရောက်လာသို့တော့သိတိုင်းကျွမ်းကျင်တာမဟုတ်သေးဘူးတချို့အရာတွေသိတော့သိတယ်ဒါပေမဲ့ incompetence ကျွမ်းကျင်ပိုင်နိုင်သွားတာမျိုးမဟုတ်ဘူးသိပဲသိအပေါ်ယံလောက်ပဲသိအတွင်းကြကြမသိအဲ့တော့ဒီအဆင့်ကကျွန်တော်တို့မသိသေးတဲ့အရာတွေကိုသိတယ်ဆိုတဲ့အဆင့်မသိတာတွေတော့သိသွားပြီနော်သိတာတွေကမသိအရင်တုန်းကဥပမာပေါ့နော်အရင်တုန်းကမသိစိတ်ဆိုတာမရှိဘူးလို့ပဲထင်တာနော်မသိစိတ်ဆိုတာဘာမှန်းတော့မသိသေးတဲ့အဆင့်မသိစိတ်ကိုလေ့လာလိုက်တော့မသိစိတ်ဆိုတာဘာလဲဆိုတော့သိသွားပြီအဲမသိစိတ်ကိုဘယ်လိုသုံးရမလဲဆိုတော့မသိသေးဘူးနော်အဲ့နှစ်ခုနဲ့လည်းနေမလားမသိဘူးနော်ဒါက conscious incompetence နော်သိတော့သိတယ်မသုံးအသုံးမချတတ်သေးဘူးနော်ဒါကြီးရှိချောင်းဆိုတာသိတယ်ဒီလိုတွေဆိုတာသိတယ်သို့တော့ဘယ်လိုလုပ်ရမလဲမသိသေးတဲ့အဆင့်အဲ့ဒါဒီ we know that we don't know ကိုမသိသေးတာလीသိလာအဲ့ဒီအဆင့်နောက်ထပ်လမ်းချောင်းတစ်ခုညာနောက်တစ်ချောင်းအဲ့အဆင့်ကကြတော့ conscious competence သိတယ်ကျွမ်းတယ်ဆိုတဲ့အဆင့်သိလဲသိတယ်ကျွမ်းလဲကျွမ်းကျင်နော်ကိုသိထားတဲ့အတိုင်းနော်ကိုမသိသေးတဲ့အရာတွေကိုအသုံးချပြီးတော့လှုပ်လာနိုင်ကျွမ်းကျင်လာ conscious အရာ competence ဖြစ်လာနော်သိတဲ့အပိုင်းကကျွမ်းကျင်လာအပေါ်ဆုံးနောက်တစ်ဆင့်နောက်ထပ်နယ်ပယ်ပေါ့နံပါတ်4နယ်ပယ်တယ်ဦးတဲ့အခါ unconscious competence အဓိကအဲ့ဒါလေးကိုပြောချင်တာနော် unconscious competence ဆိုတာကျွမ်းကျင်ပိုင်နိုင်မှုရှိသွားပြီဒါပေမဲ့ဘယ်အရာလဲဆိုတော့မတိဘဲနဲ့တော့ကျွမ်းကျင်နေတယ်ဆိုတဲ့အဆင့်မတိဘဲနဲ့လှုပ်တက်နေတယ်မတိဘဲနဲ့နားလည်နေတယ်နော်တိစိတ်ရဲ့အကူအညီအောင်ယူစီရမလို့ unconscious မတိစိတ်ကဟိုကဘာဖြစ်နေရလဲတော်တော်လေးကိုကျွမ်းကျင်ကျင်လှုပ်တက်နေတဲ့အဆင့်အဲ့ဒါတော့အမြင့်ဆုံးအဆင့်လို့ခေါ်တယ်ဆိုလိုချင်တာဒီတင်သတိထားစရာမလိုဘူးဒါပေမဲ့တင်ကျွမ်းကျင်လှုပ်တက်ခုနကပြီးသွားတဲ့ဥပမာထဲမှာကားမောင်းခြင်းဆိုတာပါတယ်ဒါဥပမာလေးခုနကပြောသွားတယ်လေကားမောင်းနေကားမောင်းကျွမ်းကျင်တဲ့သူဟာ unconscious competent ဖြစ်နေလက်ကအော်တိုသွားနေဖုံးပြောနေလို့လည်းရတယ်ကားသာမောင်းနေတယ်နော်ရန်ကုန်ကားလမ်းမကြီးဒီလောက်ရှုပ်ထွေးနေတဲ့ဂျားထဲကနေနော်ကားမောင်းနေတဲ့ဂျားထဲကနေဖုံးဆက်ပြီးတော့နော်အင်ရသူနဲ့ရန်ပစ်နေနော်အင်ရသူနဲ့ရန်ပစ်အင်ရသူကလမ်းအော်ရှင်မလာသေးဘူးလားဘယ်လိုသွေထိုးနေတာလဲအာငါဒီမှာကားတွေပိတ်နေတယ်ဒီအချိန်ကားပိတ်တယ်ဆိုတော့နေမသိဘူးလားဘာလုပ်နေလဲ꽌တက်နေခန္ဓာ relationship မှာ꽌နေတက်ဒါပေမဲ့ကားကမောင်းနေတယ်နော်ကားကမောင်းနေမီးပွိုင်းနေပါနေရလဲသူသိတယ်နော်ဘယ်အချိန်မှာရရမယ်ဘယ်အချိန်မှာဘာလုပ်ရမယ်ကိုရမယ်လမ်းချောင်းလဲသူသိတယ်အိမ်ပြန်ရမယ်လမ်းလဲသူသိတယ်ဒါပေမဲ့အဲ့ဒါကြီးဘာဖြစ်သွား unconscious ကဥဆောင်သိတဲ့အပိုင်းကရံဖြစ်နေမသိတဲ့အပိုင်းကကားမောင်းနေအပြိုင်နဲ့လုံနေရလို့ထင်တာနော်ဒီသဘောမျိုးပြောတာအခုမှလည်းစဉ်းစားကြည့်ကြည့် unconscious အရာ competence ဖြစ်နေတဲ့အရာဘာရှိသလဲနော်ဥပမာအခုဒီကမိတ်ဆွေတွေထဲမှာဥပမာတစ်ခုပေးကြည့်မယ်နော်ကွန်ပျူတာတိုက်ပင်ကျွမ်းကျင်တဲ့သူတွေနော်ပါလားမသိဘူးကွန်ပျူတာတိုင်စာရိုက်စာစီစာရိုက်ကျွမ်းကျင်တယ်အင်္ဂလိပ်လိုပဲဖြစ်ဖြစ်မြန်မာလိုပဲဖြစ်ဖြစ်ကျွမ်းကျင်တယ်နော်ကျွမ်းကျင်โอเคဟုတ်တယ်မလားအဲ့တော့ဥပမာလေးတစ်ခုပါနော်ဒါကျွန်တော်မေးကြည့်ကြပါနော်L ဆိုတဲ့ key လေးကဘယ်လက်လက်တည်တယ်လက်တည်ဒါကခြင်းဒီဘက်ကိုကြည့်နေတာ
လက်အသတက်ကကျွန်းယ်ဟုတ်ပေးပဲလမည်းညစာမမ်းနသဲ့ာနော်အဲ့မ်နော်အင်္ဂါတညအဲ့မ်နော်ဒါလည်းဒီလိုမျိုးရှိတယ်ဘလိုကျွန်တော်ပြပါလဲဆိုတော့ね conscious အရာမသိဘူးဟုတ်ကျွန်တော် A B C D N ဘယ်နာမှာလဲကျွန်တော်သိစရာမလိုဒါပေမဲ့ဘယ်သူကသိလဲကျွန်တော်လက်ကသိကျွန်တော်လက်ကသိအခုကျွန်တော်စာရေးတယ်မှာ the four stages of competence အဲ့တော့ကျွန်တော် T ကဘယ်နာမှာလဲ H ကဘယ်အဲ့လိုမစဉ်းစားနေတော့ကျွန်တော်စဉ်းစားရ the four stages အဲ့ကျွန်တော်စဉ်းစားနေအုံနောက်ကစဉ်းစားတဲ့အချိန်မှာလက်က auto အဲ့လက်ကိုဘာလုပ်နေရလဲခိုင်းနေတယ်မင်း T ကိုသွားလဲ H ကိုသွားလဲ P ကိုသွားလဲ second နဲ့အမျှလက်ကဘာဖြစ်နေရလဲဒါတော့တော့နဲ့သွားတယ် unconscious အရာဘာဖြစ်နေလဲသိနေအဲဆိုလိုချင်တာဒါဥပမာပြောပြတာဒါဒီအပိုင်းဒီရဲ့မင်းဒီစဉ်းစားစရာမလိုလောက်အောင်ဘာဖြစ်နေလဲကျွမ်းကျင်ကျွမ်းကျင်အစပိုင်းတော့လိုက်ချာနေရအစာပိုင်းတော့စဉ်းစားလူငုတ်ကြည့်နေရဟုတ်တယ်အချို့ဆိုတစ်ချောင်းကြီးစီအောင်ရရင်အစာတော့မကျွမ်းကျင်နော်မကျွမ်းကျင်ဒါပေမဲ့လှုပ်ပါများတဲ့ခါမှာဆိုလိုချင်တာ automatically လှုပ်သွားလိမ့်မယ်ဥဆောင်ပါလေအဲ့ဒီအဆင့်ဒီ unconscious အရာကျွမ်းကျင်သွားဥပမာဖျားစာရွတ်တယ်ပဋ္ဌာန်းရွတ်တယ်ဆိုပါလို့ပဋ္ဌာန်းအကျယ်ရွတ်တယ်ကျွန်တော်တို့ဆိုတာခတ်တဲ့အရာပဲပဋ္ဌာန်းဆိုတာလीအစာဆုံးအကျယ်ကြီးပဲတစ်ခါလောက်ယူမိနစ်20နာရီဝက်နော်လူလူတွေရွတ်ဖတ်ပူဇော်ရဒါပေမဲ့ခဏခဏကြည့်ပြီးတော့အစာအုပ်ကိုဖတ်ပြီးကြည့်ပြီးရွတ်ပါများလာတော့ဘာဖြစ်သွားလဲ unconscious တွေဝင်သွားတယ် unconscious မှာ competence ဖြစ်သွားတယ်အဲ့တော့နောက်ပိုင်းကျတော့အကျင့်အသိမကောင်းတော့ဘာဖြစ်လဲသိလားဟမ်တစ်တော့ကြည့်ရင်လည်းပဋ္ဌာန်းရွတ်မျက်နှာတက်တော့လည်းကြည့်တယ်ဘသူကအဲ light တွေပါတယ်လည်းပေးလိုက်သေးတယ်ဗဇက်ကတော့ auto ရွတ်နေရပဲဘယ်ဘာပြီးရင်ဘာလာမယ်ဆိုတာသိတယ်ဘာပြီးရင်မှားလည်းမမှားဘူးလုံးဝဆိုဥပမာပြောပြရအောင်နော်ဒါဒီပါပြောတော့ unconscious အရာကျွမ်းကျင်သွားဆက်ဆိုဒီအရာကိုသိပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့လက်တွေ့ဘဝထဲမှာလည်း unconscious အရာနော်တကယ်ကိုမသိဘဲနဲ့အကျင့်ကောင်းတွေလုပ်မိနေဖို့စာပိုင်းမှာပြောထားတာကမသိဘဲနဲ့လုပ်မိနေတဲ့အကျင့်စုတွေရှိဒါတွေကိုဖျောက်ဖို့ ਨੇ မတိလိုက်ပဲနဲ့တောင်မှလုံမိနေတဲ့ကောင်းသောအကျင့်ကောင်းသောအကျင့်အော်တိုလုံးမနဲ့မိုးလင်းလာမျက်နှာတက်တယ်ပြီးရင်သွားတိုက်တယ်အလုပ်ချင်းလည်းမျက်နှာညကျရင်လည်းသွားတိုက်တယ်အဲ့ဒါအလိုလိုမိုးလင်းလာသွားတိုက်မယ်ဆိုတာစဉ်းစားနေစရာမလိုဘူးကိုလုံးရမယ့်အလုပ်ကိုတောက်ရှောက်လုပ်သွားတာဟုတ်လားဒါလည်းအကျင့်ဟုတ်ပြီနော်ဒါတော့ဒီမှာဆိုပါစို့ဒီရသူတွေမနဲ့တစ်ချိန်ညတစ်ချိန်သွားတိုက်တယ်မလားဟုတ်တယ်နော်အချို့ဆိုလို့ရှိရင်မနဲ့တစ်ချိန်မှတိုက်တယ်တစ်နေ့လုံးကတစ်ချိန်မှတိုက်တယ်ဒါကြောင့်တချို့သွားဆရာဝန်တွေလည်းပြောကြတယ်ညာဘက်လည်းเนาะညာဘက်အိယာမဝင်ခင်လည်းသွားတိုက်ပါအဲဒါကြောင့်အချင်းရှိတဲ့သူကကြတော့မှားနေစရာမလိုဘူးလေမနေ့ပိုင်းသွားအမြဲတမ်းတိုက်တယ်လို့ညာဘက်ရအောင်လည်းသူသွားမတိုက်ဘဲနဲ့ကိုမအိတ်ချင်ဒီအချိန်ရောက်ရင်သွားတိုက်ရမယ်ဆိုတော့စိတ်ကအလိုလိုသိဟုတ်ပြီနော်အဲ့ဒါအချင်းဖြစ်သွားအဲ့တော့ဒါလေးကဟိုနေ့စဉ်လုပ်တဲ့တာမန်လုပ်လေနော်ထမင်းစားတယ်သွားတိုက်တယ်မျက်နှာတက်တယ်ပြုတ်ခြင်းနဲ့ဒါတွေကတာမန်ချင်းလို့ဘဝကိုအောင်မြင်စေမယ့်အကျင့်တွေဆိုတာဘာတွေဖြစ်မလဲဥပမာစာဖတ်တာတွေတရားထိုင်တာတွေเนาะတွေးခေါ်စဉ်းကျင်တာတွေเนาะဟိုခြာရေးတာတွေเนาะရမန်းချက်ပန်းနိုင်ခြာတာတွေဒါတွေကအကျင့်ကောင်းတွေဖြစ်နေလို့ landing လုပ်တဲ့အကျင့်ကောင်းတွေ auto mode နေဥပမာဘုရားရှိခိုးတယ်ဆိုတဲ့ဒီလိုပဲဘုရားပုံမှန်ရှိခိုးတဲ့သူကကြတော့ဒီအချိန်မှာရှိခိုးရမယ်ဆိုတော့ auto မသိစိတ်ကဥဆောင်တယ်ဆိုတော့မသိစိတ်ကကောင်းသောအလေးအထတွေကကိုယ့်ဘဝကိုဥဆောင်သွားပြီဆိုလို့ရှိရင်တင့်ဘဝလုံးဝကောင်းစားသွားတင်တမင်လုံးနေစရာမလိုဘူးတင်အကျင့်ကတင့်ကိုဦးဆောင်သွားဒါကြောင့်အစပိုင်းမှာအကျင့်ဆိုတာကိုကတမင်လုံးယူပါဘူးအစပိုင်းမှာအကျင့်ကောင်းဆိုတာတမင်လုံးယူပါနောက်ပိုင်းမှာတမင်လုံးစရာမလိုအဲ့ဒီအကျင့်ကကိုယ့်အော်တိုအလိုအလျောက်ဦးဆောင်သွားလိမ့်မယ်ဒီစကားလေးမှတ်ထားနော်အစပိုင်းမှာအကျင့်ကိုတမင်မွေးမြူပါနောက်ပိုင်းမှာအဲ့အကျင့်ကကိုယ့်အလိုအလျောက်ဦးဆောင်သွားလိမ့်မယ်စပိုင်းလေးပဲခတ်ပါတယ်လာစာပိုင်းတော့ခတ်နောက်ပိုင်းမှာလာပို့ပေါ့လွယ်ကူသွားရင်เนาะအောင်မြင်အလိုလျောက်လွယ်ကူစွာအောင်မြင်အောင်ရှောက်လှမ်းသွားနိုင်လေရပါမယ်เนาะဒီတော့ဒီနေရာလေးမှာမြားလေးသုံးခုမှာကျင်တာကအဝါရောင်ကနေဒီဘက်ကပန်းရောင်လေးပေါ့เนาะမတိဘူးမကျွမ်းဘူးဆိုတဲ့အပိုင်းကနေတိတယ်ကျွမ်းတယ်ဆိုတဲ့အပိုင်းကိုကျွန်တော်တို့ကဘယ်လိုကူးရမလဲဘယ်လိုသွားရမလဲဆိုရင်အလေးချင်းကောင်းလေးတစ်ခုကပထမမြားလေးပေါ့အဲ့ပထမမြားလေးကလေလာခြင်းဖြစ်တယ်เนาะလေလာ landing လုပ်လေလာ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 ကြည့်ကြည့်ဒုတိယမြားလေးကလေ့ကျင့်ခြင်းဖြစ်တယ် practice လုပ်ခြင်းဖြစ်တယ်လေ့ကျင့်ခြင်းဖြစ်တယ်เนาะနောက်ဆုံးအပေါ်တက်သွားမယ့်လလေးကတော့လက်တွေ့လုပ်ခြင်းအဲ့လက်တွေ့လုပ်ခြင်းမှာ design မပြတ်မကွက်လုပ်ခြင်းဆိုတာပါ
အဲ့တော့ကြောင့်ဒီမြားသုံးချောင်းကိုကျွန်တော်လာသုံးလုံးလို့ခေါ်တာ။ဘာသုံးလုံးလို့ခေါ်လဲ။လာသုံးလုံးလို့ခေါ်တာ။လေလာ၊လေချင်း၊လက်တွေ့လို့လက်တွေ့ကိုအဆက်မပြတ်လို့ဒီဇိုင်းမမက်လို့မပြတ်မကွက်စူးစမ်းပြီးလို့ပြတ်သွားရင်ပြန်ဆပြီးတော့လုပ်။အဲ့လိုလုပ်ပါများတဲ့အခါမှာဒါလေးကအဆက်ကြားလေးတွေပဲနော်။လက်တွေ့လုပ်တဲ့သူတွေစီမှာသူက unconscious ရာကျွမ်းကျင်မှုတွေအထိကိုအမြင့်ဆုံးအဆင့်မြင့်ဆုံးကျွမ်းကျင်မှုတွေအဆင့်ကိုရောက်ရှိလာနိုင်ရမယ်နော်။လေလာရင်တိတယ်တိတယ်ဆိုတာ conscious မလေလာရင်မတိဘူးဒီသဘောမျိုးလေလာလိုက်တယ်ဆိုတာတိသွားတယ်လေ့ကျင့်တယ်ဆိုကျွမ်းကျင်သွားတယ်လက်တွေ့လို့တော့မှနော်မတိဘဲနဲ့တောင်ကျွမ်းကျင်တယ်ဆိုတဲ့အဆင့်မှာရောက်အတွေ့အကြုံကောင်းတွေရအားလုံးရပါမလားဆိုတော့ဒါလေးကိုကိုပါဠိများမေးချင်တာဆွေးနွေးချင်တာသုံးသပ်မျှဝေပေးချင်တာလေးများရှိတယ်လေအများသုံးကြောင်းတော့လေလာလေ့ကျင့်လက်တွေ့လို့မှတ်ထားပါနော်ဒါလေးကိုကျွန်တော်ဒီအကွက်ကလေး၄ခွက်နဲ့မကြည့်ဘဲနဲ့ဒီလိုစရားလေးနဲ့ကြည့်ကြည့်လိုက်မယ်ဆိုရင်အချိန်လေးယူပါနော်အချိန်ယူရဲဆိုတာနေချင်းညချင်းမဖြစ်ပါလူတယောက်ဖွံ့ဖြိုးတိုးတက်သွားတယ်ဆိုတာနေချင်းညချင်းဖြစ်သွားတာမဟုတ်ဘူးအချိန်ယူရတယ် take times အချိန်ကောင်းအောင်ယူရတယ်အချိန်ကောင်းအောင်စောင့်ရတယ်နေချင်းကောင်းနေဆွဲမြဲဖို့ဆိုတာအချိန်တစ်ခုလည်းလိုပါနော်အဲ့တော့တရက်ထဲနဲ့တော့အချိန်ထဲနဲ့တော့ပြောင်းလဲတိုးတက်သွားမှာပါအဲ့တော့ဒီမှာသူ့ရဲ့လေကတက်လေးနော် stage 1 2 3 4မှာပထမအဆင့်ကတော့ဒါ lack of awareness awareness မရှိဘူးသတိမရှိဘူးမသိဘူးဘာမှနားမလဲဘူးမကျွမ်းဆိုတဲ့အဆင့်လေ့လာလိုက်တဲ့အခါမှာ awareness stage ကိုရောက်တယ်အဲ့ awareness မှာကျွန်တော်တို့ sub awareness ကတော့အရေးကြီးဆုံးเนาะကိုယ့်ကိုယ်ကိုသိမြင်လာတဲ့သဘောပေါက်လာတဲ့ဆိုတဲ့အဆင့်အဲ့ဒီပိုင်းရောက်ဒါပေမဲ့ကျွမ်းကျင်တယ်သိတဲ့အဆင့်လည်းရှိတယ် conscious competence မှာတော့ step by step ဆိုတဲ့เนาะအဆင့်ပြီးတစ်ဆင့်တစ်ဆင့်ပြီးတစ်ဆင့်တိရာတွေကိုလှုပ်သွားတယ်တိရာတွေကိုလှုပ်သွားရင်းနဲ့ကျွမ်းကျင်ကျွမ်းကျင်မှုဒီလေ့ကျင့်လေ့ကျင့်နေဆိုတာဒီညီများချင်းအထက်ထက်လှုပ်ဆောင်ခြင်းလို့ခေါ်တာအထက်ထက်လှုပ်ဆောင်ခြင်းတွေးတယ်ဆိုရင်အထက်ထက်ပွားများခြင်းအချိန်ချင်းလှုပ်ရတရားအထုတ်တယ်ဆိုတာလည်းအချိန်ချင်းလှုပ်ရတခုလေ့ကျင့်နေဆိုတာလည်းအချိန်ချင်းလှုပ်ရစာရေးတာပဲဖြစ်ဖြစ်စကားပြောတာဖြစ်အချိန်ချင်းလေ့ကျင့်တာအချိန်ချင်းတစ်ဆင့်ပြီးတစ်ဆင့်အမြဲတမ်းအဆက်မပြတ်လှုပ်သွားတဲ့အခါမှာလွတ်ရတော့ကျွမ်းကျင်တော့နောက်ဆုံးအဆင့်ကတော့ skip stage မြင့်ဆုံးအပိုင်းကိုရောက်တော့အဲ့တော့အဆင့်တစ်ခုကိုတက်တိုင်းတက်တိုင်းမှာမိရဲ့ performance ကပိုပိုပြီးတော့မြင့်လာအဲ့ဒါဒီသဘောလေးကိုပြောတာအဲ့တော့ညာလေးသုံးချောင်းတွေ့လိုက်မယ်ဒီကကြက်တစ်ဆင့်စီကိုတက်စီမယ် up arrow လေးကိုအဲ့ up arrow လေးကလာသုံးလုံးလို့ခေါ်ပါလေလာလေ့ကျင့်လက်တွေ့လုပ်ဟုတ်ပြီအဲ့တော့အခုထိအားလုံးဆွေးနွေးကြနာညှဝေကြနာလေးများရှိလားဆရာအဲ့နောက်ဆုံးအဆင့်ရောက်သွားလို့ရှိရင်အော်တိုဆိုတဲ့အဆင့်ပေါ့နော်ဆရာအော်တိုဆိုတဲ့အဆင့်ဆရာပြောတာကျွန်တော်ထောက်ခံတယ်ဆရာဟုတ်ပါပေါ့နော်ဒီကျွန်တော်ပရိတ်ရွတ်တယ်ပေါ့နော်ပရိတ်ရွတ်တော့အစတုန်းကတော့စာအုပ်ကြည့်ပြီးရွတ်နေရတယ်နောက်မှကျတော့အလွတ်ရသွားတယ်နောက်မှကျတော့ပရိတ်ရွတ်နေတဲ့ကိုလောက်ချီထားရင်လည်းဘုရားရှင်ကအဲ့လိုအိတ်ငိုက်တယ်ပေါ့ဆရာအိတ်ငိုက်နေတယ်တော့ဘယ်ကတော့ဆက်ရွတ်နေလို့ပဲတစ်ချက်လောက်သတိထားလိုက်ကျွန်တော်ငါအိတ်ငိုက်နေတယ်ဘယ်လောက်သတိထားလိုက်ချိန်မှာခုနကရွတ်တာဖေးနားရောက်မှမမေ့သွားပျောက်သွားအဲ့လိုမျိုးဖြစ်ဖို့တယ်ပေါ့နော်အဲ့လိုအဆင့်ထိတော့ရောက်ပြီဒါပေမဲ့ဖြစ်ခတ်တာဆရာအဲ့ဒါလေအာကျွန်တော်6လ9လတော့အဲ့လိုမျိုးပြေးမရုပ်ပဲနဲ့ဒီတခြားအလုပ်တွေများမရုပ်ဖြစ်တော့တာကြာသွားတယ်ပေါ့နော်အဲ့ချိန်ကျတော့စာအုပ်ပြန်ကြည့်ရတဲ့အချိန်ရောက်သွားတယ်ဆရာအဲ့လိုမျိုးသူကမေ့သွားတာမျိုးလည်းရှိနေတာဆရာတမတိတဲ့မှာဆွဲသွားပြီဆိုလို့ရှိရင်အဲ့လိုမေ့တော့မှာဘုခုနပြောအနေထိုင်သွားတယ်ကျွန်တော်ပြောခုနလိုပြစ်ထားတာကြာရင်အနေကျသွားတယ်ဟိုအောက်ထဲရောက်သွားတယ်ဆိုတော့ခုနလိုပြန်ပြီးတော့ relang လေးခဏပြန်လောပါနော်အစားဆုံးပြန်ချက်เสียလို့လုံးဝပျောက်ကွယ်သွားတာမဟုတ်ဘူးတင်ဟုတ်တတိမေ့တော့ဟိုနေရာလေးမှာမေ့သွားနေရာလေးမှာမေ့သွားအလုံးစုံ100%လေပေါ်မှာပျောက်သွားလို့တော့မဟုတ်ဘူးပေါ့နော်ဟောခုနလိုစာအုပ်လေးပြန်ကြည့်တဲ့နေရာလေးမှာအဲနှစ်ခေါက်သုံးခေါက်လောက်ပြန်ကြည့်ရောပြန်မှတ်မိသွားပြန်ပေါ်လာခုနလိုရေပေါ်ပြန်တက်လာဒါပြီးတော့6လောက်ထားတာတော့ငြိမ်ပြီးတော့အသုံးမချပဲနော်ထပ်မရွတ်ပဲမလုတ်ပဲနဲ့ထားတဲ့အခါမှာဒါကြီးကလုံးဝအနေထိုင်သွားပြီအာနော်ပြစ်ထားတာကြာရင်ပန်ကြီးတက်သွားတယ်လို့ပေါ့နော်အသုံးမပြုပဲကြာလာရင်စကေးစီကျသွားလားကျွန်တော်တို့လည်းဒီလိုပဲစကားမပြောပါကြာလာရင်စွမ်းရည်ကျသွားတယ်လက်ရည်ကျပကြီးဆရာလည်းပြောပကြီးမဆွဲတာကြာရင်ငါလက်ရည်တွေကျသွားပြန်ပြီးတော့လေ့ကျင့်ရမယ်ဘောလုံးသမားတွေလည်းဒီလိုပဲလေ့ကျင့်မှုမလုပ်ရင် practice မလုပ်ရင်ခြေရောက်နော်ခြေစွမ်းရည်ကျကုန်ပြီးတော့အဲ့ဒါကြောင့်ကျွန်တော်တို့ဒီအားကစားသမားတွေလို့နော်တကယ် champion ဖြစ်ချင်တဲ့သူအများကြီးကြီးလိုက်သူတို့ဒီမလုပ်ရင် practice အများကြီးလုပ် practice ဒါဖြစ်လို့လဲဆိုတော့ဒါပူပူထက်တက်တော်တက်တော်ဒီလိုမျိုးတွေဖြစ်လာတာနော်အဲ့လိုမျိုးဖြစ်တယ်ဒါကြောင့်တည်ကျင်ရင်လေးလာနော်ကျွမ်းကျင်ရင်လေ့ကျင့်မမေ့ရင်ပြန်လေသုံးတယ်
မမေ့ခြင်းအမြဲပြန်လဲဆင်ခြင်းလာပြန်လဲသုံးတာထပ်ထပ်ပွားများထပ်ထပ်ဆင်ခြင်းပြန်တိခြင်းရင်သင်မမေ့တိခြင်းရင်သင်ကျွမ်းကျင်ခြင်းရင်လေ့ကျင့်မမေ့ခြင်းအထပ်ထပ်သုံးတာဒီလိုမျိုးလေးရှိပါဟုတ်နော်好，继续往下。烂都路要玩，谢谢。都你不要来了。理解来对路上要玩的，那不要看家咯。没第四个不如东主阿来说对玩些。但是认真到心 OK。理解说，培养别人表演，这少年的嘛，工得卡得灵，再不说，这个路到心来说也理解嘛，也来没，太太理解嘛，工路心的你也嘛不，哎你也要为那么。แต่ขาตะลีมาล้วยช่อด้วยสิเดี๋ยวคุณน้าอากูเบียวตะโลเว้ยมงเลยตะขาตะลีมาลีจินน่ะเปลี่ยนไม่ด้วยแต่ว่าตะเข้าเราเปลี่ยนพลายอะไรเปลี่ยนยากด้วยอะไรนี่ใช่ไหมโอเคแต่เราจำได้สกายเนี่ยเปลี่ยนสับเปลี่ยนลุยแล้วเปลี่ยนลุยแล้วก็มันมูรีจีเปลี่ยนจัดมันลุยไม่ถอดเนาะไอ้ตัวผมมันเปลี่ยนถอดโอเคเนาะยิ่งสุเดรยาไมอ่ดตีใชเส่ีไหมยส่วนไม่ตีเสียอัพเลยดีเลยเงี้ยตรงนี้อ่ะไม่ตีเสียส่วนอยู่ต้องชาเกบูเลยอย่างที่ทุกคนชื่ออะไรบาลเลยสรุปชื่อมันน่ะไปโซยท่าเราไหมสรุปชื่อเนี่ยไอ้ยามวิ่งเกมมาเนาะมันน่ะลีนายท่าไหมเนาะอ่ะสั้นจีละมันน่ะลีนายอ่ะโน้ว่าไหมมันน่ะลีนายใจง่ายตุลุลุแล้วน้องมาปีเราอลูลูนู้ท่าลามันน่ะลีนายท่ามันเนาะมันน่ะลีนายท่ามันเนาะมาดูสกาบิโอเนี่ยใส่แท้วงเฮาอะเราอติปีเนี่ยตติปีอะไรบิโอฉันเอาเอ็ดวะแล้วจะช่วยเลยอุ้ยจงชิบุเลยเจ้าหนึ่งเนี่ยเลิกบุเลยมันน่ะท่ามันไอ้เฉยเราท่ามันเราตั้งมาปีท่าเลยคำมาเนาะสักการ์ไปมินเนปายเราเป็นกว่าเลยเชื่อมันน้องมาดูอะอลูลูแบบเช่นไรเนี่ยโน้ล่ะเงินน้องมาป่วยน้ำมันเลยตีเสียยาวล่ะเนาะโน้โน้ตลุโน้ล่ะเชฟูจ้าเลยอะไรจะน่าจะมีอุ้ยจงเนี่ยยามีสุจงบุล่ะเลิกจงบ่ายจองไม่ไหวเสใีชย่เสียจองไม่ไหวเสียเสียเช่าเยสีเสียอ่องแท้แท้เยวิดีโอน้าถ่ายวิดีโอพนักบ้านอยู่เรย์นุ่งเช่าอย่างนั้นสิจิ้มก้าวเลยเรย์นุ่งเช่าอยู่เลยสุเปลี่ยนเปลี่ยนไปไปเอ็ดอ่ะอากูรออารมณ์ไม่ดอกเรย์นุ่งลงว่าไม่เช่าอันนี้งานไหนดาวน์เนี่ยสิท่าไม่สุดเลยสิเนี่ยท่านี่แล้วเช่าเยี่ยมยาวเพียวไว้บ่เนาะอารมณ์ลงที่ไหนเสียกย็ันเเรราียนตดีไปอ่ะอันนี้ยอมปะแต่ยเราเป็นเราแย่สวยอะไรอาเจียมเฉดด้วยใช่งานไหนทำไม่เดี๋ยสววย่าแต่ยเราเล่าไทยเล่านี่สวยอันนี้สวยแต่เชิงสวยนู้นไรใช่ยังกำนะดาลี่อารมณ์อะไรดาตุยบุเรจงบุเรลิจิมบุเรแต่เป็นใครมาเช็ดเช็ดหมดโอ้โหน่าลิจิมันพิเศษเนาะดิโอ้โนจิมานูเลยไหมแต่เป็นคนน่าลุอะไรสิกูเลยดาต้องชาไปอ่ะต้องชาไปลิจิมบีว่าไงดากูเนี่ยยิมบ้าตาไปแล้วเนาะอะต้องชาเนี่ยตัวอะต้องจ่าตัวเนาะอะต้องเงินตัวเราทีเดียวเลยอ่ะดิต้องเงินตัวในคำมันเลิกดูอย่างคราวนี้มาจนว่าชูตัวเยอะดีมาคนน่าเบื่อตัวมาที่เจก็มาเบียวมันนั่นเป็นเราท่าไหมเอาแลมบีลาวไหมแลมีเราท่าไหมบอสแลมบีวีเอ็กมีเราได้ท่าจะมาท่าคราวนี้แลมีเนี่ยดูว่ามันรู้นะอ่าเปลี่ยนป้าอากูนี่อะอาญาเนี่ยกูตรงนี้มันที่เจอากูนี่เนี่ยกว่าช้าหุ่นดีนะอะไรนี่พี่เอาเมจิลงมาวันน้อดีชูมาเนี่ยปฏิบัติเราเมจิลงมาสิชูมาเนี่ยปฏิบัติเราไม่ตีเสกของเนาะเปลือกปงตัวเองโดยยาเลยสุดาลีตีเจลงมาสิอ๋อมาโกะตะคุกคุมาเฟรีว่าพิบูเอโซลูชันอันนี้ไอ้โกะเนี่ยไม่ตีเสกการนี้เราดียาดีตั้งแต่ทาร์บเนาะงาดีเนี่ยมาดีโลมิวพิบูเลยไอ้รองงาเล่าอยู่เลยคิดไหนบ้างล่ะสูบย่อไม่ตีใส่เทมาแดงยาลงมือคิดในหางมือฉีกเนาะอุมาคุยใกล้แขนหรือเดียสุคุยอุ้มเนี่ยจ้ามือตะลุมกูยังไม่ตีใส่เทมาซวยหนีอย่าฉีกเนาะอารมณ์เปียวไอ้น้องโยโย่ลิ้นเจ็ดเนี่ยบ่ลิลาเลยดีและด้วยลูกสาวกูจะแค่แค่ได้อย่าฉีกเนาะอารมณ์ยามือหรือมือจ้าหรอเปลือมือไม่ตีใส่กูปองตัวจ่อร้านไหนเลยอะไรตีใส่ยังกังวลเนาะยังกังวลอ่ะชั่วโมงแล้วสรุปดาพูดจนชี้เสร็จเบี้ยวแม่ยาลีอยู่มาตายเงี้ยลีมาดาลีอ่ะจ้าวเงินตัวละเพื่อแต่ด้วยชี้เสร็จเบี้ยวแม่ยาลีอยู่ปูพี่รออัตตะปูพี่รอเงินสิอ่ะชั่วโมงแล้วสรุปชี้มาเบี้ยวแม่ยาลีเนี่ยก็อะคุยาลีกูดาเท่ากูเบี้ยวแม่นีแลนลีนะจันนีแลนนี่อันยาลีเดียวชี้เลยไอ้เรียดนี่ดีเช่าคู่เราจันนอโอ้สวยทุกตาเนาะเช่ามิวเราโอ้เช่าคู่เราจันนอแทตวนทาเลยอะไรกูอะคุยเสร็จเบี้ยวตัวแม่ยาลีกูเลยอะต้องชาจีจีมา
เนาะถ้าก็เลยใส่ป้ายสัญญาอูปูပြီးတော့ကောင်းမွန်လာစေမယ့်အရာမျိုးကုသမယ်ဆိုတဲ့အပိုင်းနေเนาะဘယ်ရမှာဆိုလူမျိုးခန္ဓာကိုယ်ရုပ်ဝတ္ထုမှာလည်းဒဏ်ရာဆိုတာရှိတယ်စိတ်မှာလည်းဒဏ်ရာဆိုတာဖြစ်တဲ့ဖြစ်ခဲ့ဘူးလားเนาะအဲပျောက်သွားခဲ့ရင်တော့တချို့ကအမာရွတ်ဆိုတာခန္ဓာကိုယ်မှာတော့မှကြံခဲ့တယ်လို့စိတ်မှာလည်းတချို့အမာရွတ်ဆိုတာမြင်လို့မမြင်ရဘူးလေစိတ်အမာရွတ်ကြီးဆိုတာတချို့ရုပ်ကိုမြင်ရတယ်လို့မြင်ရတာမှမဟုတ်ဘူးသို့တော့ခန္ဓာကိုယ်ဆွဲထင်ရက်ပုံရိပ်လိုမျိုးဆွဲပြီးထင်ရက်ကြံခဲ့တာတစ်ခုခုပြန်ကြုံနိုင်တတိယတိုင်းမှာအဲ့ဒါကြီးကပြန်ပြန်ပေါ်လာတယ်ဆိုတဲ့လိုမျိုးပေါ့နော်အဲဒါကြောင့်ကျွန်တော်တို့ကဒဏ်ရာဆိုတာဟိုကုသဖို့လိုအပ်တယ်အချင်းဒဏ်ရာရဲ့အတိမ်အနက်အကြီးအသေးပေါ်မှာမူတည်ပြီးတော့ကုသမှုတွေမတူဘူးနော်ဟိုပျောက်ကျင်းမှုအချိန်ကာလတွေလည်းမတူဘူးတာမန်နော်ခန္ဓာကိုယ်မှာဆိုချစ်မိယုံလောက်လေးပွန့်ပဲ့ယုံလောက်လေးအရည်ပြားလေးနော်ပြဲသွားယုံလောက်လေးဆိုလို့ရှိရင်နော်ခန္ဓာလေးအချိန်တို့အတွင်းဆေးလေးပပားလေးရေလိမ့်နိုင်ယုံနေပါဖြစ်နိုင်တယ်မြန်မြန်ပြောင်းနိုင်တယ်ဒါပေမဲ့တချို့သောအရာကြီးတွေကြတော့ကျွန်တော်တို့ကမခွဲစေရတယ်လို့နော်ပြုပြင်ရတယ်လို့ချုပ်ရတယ်လို့စားထိုးရတယ်လို့ကြီးမားသောအရာကြီးတွေကြတော့ကျွန်တော်တို့လည်းဝေဒနာဒဏ်အပို့ပြီးတော့ခံရတယ်အဲနော်ပျောက်ကျင်းဖို့အတွက်လည်းအချိန်ယူရတယ်ပျောက်သွားတယ်လို့ပြောနေတော့မှသူ့ရဲ့နော်ဒဏ်ရာရဲ့အရှင်ကကြံနေသေးတာဖြစ်တဲ့အတွက်ပို့ပြီးတော့ဂရုစိုက်ရတယ်ဒီတဘောမျိုးပေါ့နော်အဲ့တော့ရုပ်မှာဖြစ်သောဒဏ်ရာစိတ်မှာဖြစ်သောဒဏ်ရာမှာလည်းစိတ်မှာဖြစ်သောဒဏ်ရာကြီးမားရင်ကြီးမားတယ်လို့နှက်ရှိုင်းနှက်ရှိုင်းတယ်လို့ဆွဲထင်ဆွဲထင်တယ်လို့ကျွန်တော်တို့ကပို့ပြီးတော့အချိန်ယူပြီးဂရုစိုက်ပြီးတော့ဟိုပျောက်ကင်းအောင်ပူတာနော်တော့သွားခဲ့ရင်တော့မှအမာရွတ်လိုမျိုးဒဏ်ရာမျိုးကြံခဲ့တယ်ဆိုတာမျိုးလည်းရှိနိုင်တာအဲ့တော့ဘယ်လိုမျိုးလေးတွေရှိလဲဆိုတာလေးကျွန်တော်တို့လေ့လာကြည့်ကြရအောင်ပေါ့နော်โอเคအားလုံးဂျန်နေသူတွေစီမောဒီလိုအတွေ့အကြုံလေးကိုစီမောရှိတာကိုမှခဏလို့ဆွဲထင်နေတဲ့အရာနော်ဖြောက်ဖြက်လို့မလွယ်တော့အရာဘာရှိတယ်လဲအဲ့လိုမျိုးဖြစ်တဲ့ဆိုတဲ့အခါမှာဟိုခကွေးသုံးလုံးဆိုတဲ့အရာလေးတစ်ခုတော့ရှိတယ်ဟိုစိတ်မှာပဲဖြစ်ဖြစ်ရုပ်မှာပဲဖြစ်ဘဝရဲ့လောကဒဏ်ကြီးအကြောင်းဖြစ်သောဒဏ်ရာတွေပဲဖြစ်ဖြစ်ပေါ့နော်ပထမတစ်ခုကခန္ဓာရင်ရှိတာပထမခခန္ဓာရင်ရှိခန္ဓာရင်ရှိဖို့ဟို resistant ကောင်းဖို့ resilient ရှိဖို့မလဲပြူဖို့စံကြံခံတဲ့စိတ်ပေါ့နော်ခန္ဓာရင်ရှိဖို့လိုတယ်နောက်တစ်ခုကခံစားချက်တွေနောက်သိမ့်မလိုက်ခံစားချက်ဆိုဝေဒနာတွေပြောတာမြန်မာပါဠိလိုပြောတာဝေဒနာတွေဝေဒနာနောက်ကိုပြီးပဲလိုက်တာမဟုတ်ဘူးနော်အဲဝေဒနာရဲ့သဘောတရားကိုကျွန်တော်သိဖို့လိုတယ်အဲ့တော့ခံစားချက်နောက်လိုက်တာမဟုတ်ဘူးခန္ဓာရင်ရှိရမယ်ခံစားချက်နောက်မလိုက်နဲ့နောက်တစ်ခုကခွင့်လွှတ်ပေးနိုင်ရမယ်နော်ခွင့်လွှတ်ပေးလိုက်ခြင်းကသဘောထားကြီးခြင်းပဲလွှတ်ချလိုက်ခြင်းပဲခွင့်လွှတ်နားလည်ပေးတဲ့ကြောင့်စိတ်ကပော့ပါခြင်းပဲခွင့်မလွှတ်နိုင်တဲ့စိတ်နော်ဟိုမကျေနပ်တဲ့စိတ်အချိန်မှပြန်လုံမယ်ဆိုတဲ့နော်လက်စားချေမယ်ဆိုတဲ့စိတ်ဒါတွေကတင်းကျပ်စေလူ့ဘဝကိုလေးလံစေခွင့်လွှတ်လိုက်ခြင်းကပော့ပါသွားတယ်နော်အဲ့တော့ခွင့်လွှတ်ပေးနိုင်ခြင်းကလည်းအမတမအရေးကြီးတယ်ဒါအကျဉ်းမြင့်ပေါ့နော်ကာပူ3လုံးဆိုတာအဲ့တော့နောက်တစ်ခုကပါလဲဆိုလို့ရှင်လူမှာကာလဆိုတာရှိတယ်အတိတ်ရှိမယ်ပစ္စုပန်ရှိမယ်အနာဂတ်ရှိမယ်စိတ်ကအတိတ်ကိုပဲပြန်နေတာအတိတ်ကအရာတွေအမြဲတမ်းသွားနေတာဆိုလို့ရှင်အတိတ်ကအကြောင်းအရာဒီပစ္စုပန်မှာရှိတဲ့ကိုယ်ကိုလိုက်လံနှောက်ယှက်ပြီးတော့အနာဂတ်ကိုပိတ်ပင်တတ်တယ်အဲ့တော့မိမိရဲ့လက်ရှိပစ္စုပန်ကိုလည်းထိခိုက်နိုင်တယ်ဟိုအတိတ်တစ်ခုကပေါ့နော်အတိတ်ကအရာတစ်ခုဟာလက်ရှိကိုလည်းထိခိုက်နိုင်တယ်အနာဂတ်ကိုလည်းထိခိုက်နိုင်တယ်ဆိုရင်လေဘာကြောင့်အတိတ်ကိုအမြဲတမ်းမမေ့နိုင်ပဲပြန်ပြန်တန်းတားမိနေရလဲเนาะအဲခုနကပြောသလိုကျမကတော့မတန်းတားပါဘူးကျမကတော့သတိမရပါဘူးသိစိတ်အရာတော့မေ့ထားပါတယ်ဒါပေမဲ့လည်းမသိစိတ်အရာအဲ့ဒါအရာဘာဖြစ်နေလဲအမြဲတမ်းဆွဲနေတယ်သိစိတ်ကတော့မလိုချင်ပါဘူးဒါကျမမေ့ထားပြီဒါပေမဲ့လည်းမရဘူးเนาะအော်တိုသတိရအော်တိုခေါင်းထဲမှာဝင်နေတယ်ဒါကြီးကိုကျမတို့ဘယ်လိုဖြောက်အောင်လဲဒါကလည်းအရေးကြီးတာအဲ့တော့ကျွန်တော်တို့ကအတိတ်ကအဲ့မကောင်းတဲ့အရာတွေကိုနော်စူးစမ်းပြီးတော့နံပါတ်1မေ့ရမယ်နောက်တစ်ခုပစ္စုပန်ကိုပို့ပြီးတော့အာရုံစရမယ်နောက်တစ်ခုကအနာဂတ်ကိုလည်းကျွန်တော်တို့ပို့ကြည့်ရရှေ့ကိုများများကြည့်တဲ့သူကနောက်ကိုလက်မကြည့်နိုင်အဲ့ရှေ့မှာကြည့်စရာလည်းမရှိဘူးလက်ရှိပစ္စုပန်မှာလည်းကြည့်စရာမရှိဘူးဆိုရင်သူ့ဒီအနောက်ကအရာတွေပဲလှည့်လှည့်ကြည့်နေတယ်အများအားနောက်ပြန်လှည့်လှည့်ကြည့်နေတဲ့အချိန်မှာနောက်ကအရာတွေပဲသူညင်တယ်နောက်ကအရာတွေပဲသူတတိပေးနေတယ်အဲ့ဒါကြောင့်အတိတ်ကိုမေ့ခြင်းပစ္စုပန်နဲ့အနာဂတ်ကိုပို့အာရုံစပို့ပြီးအချိန်ပေးဟုတ်ပြီနော်ကြာလိုက်အတိတ်ကအရာတွေကလည်းခုနလိုအနေကျသွားမှာအနေထိုင်သွားမှာလုံးဝမပြောက်သွားရင်တော့အပေါ်ပြန်မတက်လာတော့ဒါပေမဲ့ခုနလိုကိုကအနောက်ကိုပဲပြန်ပြန်လှည့်ကြည့်ပါများတော့အနေထိုင်ပဲကျန်လိုက်လှုပ်လိုက်အပေါ်ပြန်တက်လိုက်နောက်သွားလိုက်
အနေပြန်ထိုင်မယ်ကြမ်းလိုက်လှုပ်လိုက်နေပဲမပြောက်တော့ကြတယ်အနာကိုသွားသွားစွနေလို့ပေါ့ပျောက်ခံနေလိုက်ကျွန်တော်တို့ငယ်ငယ်တုန်းကဆိုဒူပြေပြီးပျောက်ခံနေလိုက်ခြောက်သွားတဲ့အရာကိုလက်နဲ့ကုတ်လိုက်အနာအစ်စ်ပြန်ဖြစ်လိုက်ပြန်ဖြစ်လို့ဈေးထဲလိုက်ဈေးထဲလို့ခြောက်သွားလိုက်ရားလို့ကုတ်လိုက်ပဲ့သွားလိုက်အနာပြန်ဖြစ်လိုက်နေအနာပေါ့အနာစင့်နေတော့ဒီအနာကြီးကိုကျွန်တော်တို့ကမွေးသားတယ်လို့ဖြစ်ပျောက်ခံနေလိုက်ပြန်ဆွလိုက်ပျောက်ခံနေလိုက်ပြန်ဆွလိုက်လို့နေတော်တော်လုံးမပျောက်တော့ပူဆိုးလာနော်အဲ့တော့ပိုးတွေပါလေဝင်တော့ပိုးဆိုးသွားတယ်အဲဒီလိုမျိုးပေါ့အဲ့တော့မိမိရဲ့စိတ်တန်ရာတွေအတိတ်ကဖြစ်ရက်တွေကောင်းကျိုးမပေးသောအရာတွေကိုလည်းကျွန်တော်တို့ကနံပါတ်1ကတော့သိစိတ်ကနေအရင်ဆုံးဖျောက်ပေါ့နောက်မသိစိတ်ကနေဖျောက်ဖို့ကကြတော့ကျွန်တော်တို့ကပို့ပြီးတော့ဘေးဥဆိုင်ပြီးတော့ကုသနော်